ကာကျမတို့အားလုံးအတွက်ခရီးရည်အားလုံးအတွက်တကယ်ကိုတန်ဖိုးရှိတဲ့အပတ်ဖြစ်ပါတယ်။အားလုံးလည်းဆိုတော့ကဘာတစ်ခုလုံးကနေယေရှုခရစ်တော်ဘုရားရှင်ပြန်ထမြောက်ခြင်းကိုအတိမတ်ပြုတ်ပြီးတော့ကျင်းပကြတဲ့နေ့ရဖြစ်တယ်။ယေရှုဘုရားဟာကျမတို့ရဲ့အပြစ်များအတွက်ကားတဲ့ပုံမှာအသေးခံခဲ့တယ်။၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့တဲ့ဘုရားဖြစ်တယ်။ဟာလေလုယာ။တို့ရဲ့ထမြောက်ခြင်းတို့ရဲ့ကြီးမြတ်ခြင်းကိုတကယ်ကျမတို့သည် ကဘာတခုလုံးမှာရှိတဲ့ခရီးရန်ဤသည်ဒီရာကိုအတိမတ်ပြုတ်ပြီးတော့ပြောင်းလဲတတိယအောက်မေ့ခြင်းဖြစ်တယ်မိတ်ဆွေသင်နေချင်မှကိုယ်ဝယ်တဲ့ယေရှုဖရာကအုတ်ဂူထဲမှာမရှိတော့ပါဘူးယေရှုဖရာကအသက်ရှင်ပြီးထမြောက်ပြီးတော့ခုချိန်မှာခမီးတော်ရဲ့လက်ရလက်မှထိုင်နေတာဖြစ်တယ်အာမင်ဘုရင်တရားရိုးရဲ့ဘုရင်သခင်တရားရိုးရဲ့သခင် ထိုယေရှုကတည့်ရကြရင်ကျမတို့အားလုံးကိုပြန်လဲချီးဆောင်ဖို့ရန်တော့ပြန်လဲဆင်းကြွာလာအောင်မှာဖြစ်တယ်။အာမင်ဒါကြောင့်မလို့ဒီနေ့ရဟာကျမတို့အားလုံးတို့အလွန်အိအိပဲရှိတဲ့နေ့ရတွေဖြစ်ပါရယ်။အဲ့တော့ဒီနေ့မှလဲဖယောင်းနှုတ်ခွက်ဘက်တော်ကိုယူဆောင်လာတဲ့ကျမတွေ ਨੇ ယုံကြည်တဲ့ဒီနေ့နှုတ်ခွက်ဘက်တော်မိ쇠ရဲ့အသက်တာကိုလွတ်မြောက်စေလိုက်မယ်။မိ쇠ရဲ့အသက်တာဖယောင်းကင်းထားရတဲ့နေရာမှာဘလို့အသက်ရှင်ရမလဲဆိုတော့ဖိုးပြလိုက်မယ်လို့ကျမတို့အထူးပဲယုံကြည်တယ်။အာမင်အဲ့တော့ကျမတွေတူရှမသဲခရုဝင်ခန်းကြီး nga အငယ်3ကိုဖတ်ရအောင်။တင် ဒီဤလောကဣစားဖြစ်ကြဤစားမူကအငန်ကင်းပြောက်လင်ငန်တော့အရသာကိုအဘဲတို့ရပြံမီနီပြင်တို့ပြစ်လိုက်၍ကြော်နှင်းချင်းမှတပါအဘဲအတုံးမြမဝဲအာမင်အဲ့ဒီကျမ်းစာကကျမတို့ယုံကြည်သူအားလုံးကိုဖီးယားသခင်ကပြောထားတဲ့ဇာခာဖြစ်ပါတယ်ကျမတို့အားလုံးဒီလောကရဲ့စာ ကျမတို့ young people တွေဒီလောကရဲ့အလန့်ကျမတို့ young people တွေဒီတောင်ထိတ်လိုက်တည်သောမြို့ဆိုပြီးတော့ယေရှုကခေါ်ပါတယ်ဒါဟာတိတ်ကိုစိတ်ဝင်စားစေရကောင်းတဲ့စကလုံးပဲဖြစ်တယ် ယေရှုအစ်ကိုမတို့ကိုတာမန်လူတွေဖြစ်မထားပါဘူး။လောကကြီးထဲမှာသူရဲ့အလင်းကိုလင်းမို့လောကကြီးထဲမှာအဲဒုံဝင်မို့ရန်တွက်ထားရတယ်။အကေလိုမိတ်ဆွေကဖျားတာသီးဖြစ်တယ်ဆိုရင်နော်မိတ်ဆွေကတည်းကယေရှုကိုမိမိကယ်တင်ရှင်ဖြစ်ရထားပြီသားဆိုရင်မိတ်ဆွေတက်တော့"သူမင်းအပ်ထူးကြဖို့ရန်အတွက်ယေရှုအလိုရှိရဲ့။"ဟာလေလုယာကျွန်မနဲ့အဓိပ္ပာယ်ပြောမအောင်"သူမင်းအပ်ထူးကြဖို့ယေရှုအလိုရှိရဲ့။"အာမင်။အသူမင်းအပ်ထူးကြဖို့ရန်အတွက်ယေရှုအလိုရှိတယ်လို့ယေရှုကအဲ့ဒီတွယ်လေးပြင်ဆင်ပေးထားတာဖြစ်တယ် အဲ့ဒီမှာပြောတယ်စကားကအငန်ကင်းပြောက်ရင်အဘဲအသုံးမမဝင်လို့ပြောထားတယ်အဲ့တော့ကျမတို့ကအကေလို့လောကကြီးထဲမှာနေပြီးအပြောင်းလေးကိုမယူလာနိုင်ဘူးကျမတို့ကလောကကြီးထဲမှာနေပြီးဖះရဲ့ဘုံတော်မထင်ရှားစေဘူးဆိုတော့ကျမတို့ကဘာအသုံးမမဝင်တော့ဘာဖြစ်ချင်းခံရမလဲပြင်သူပြစ်လိုက်၍ကြုံနှင်းချင်းမှာတပါအဲ့တော့ဖះကကျမတို့ကိုအပြစ်ခံရတဲ့ဘဝကြုံနှင်းခံရတဲ့ဘဝကိုက ဖခင်ရဲ့ဘုံတော်မထင်ရှားတဲ့ဘဝမျိုးမဖြစ်စေချင်ဘူးဆိုတာကျမတို့တွေ့မြင်ရတာဖြစ်တယ်။အဲ့တော့အဲ့ဒီလိုမျိုးမဖြစ်ဖို့ရန်အတွက်အလင်းလင်းရမယ်။အဲ့ဒီလိုမျိုးမဖြစ်ဖို့ရန်အတွက်ပုံသက်တေကောင်းဖြစ်ရမယ်။အဲ့ဒီအတွက်လေယေရှုကတတ်ဆွမ်းနိုင်တဲ့တကူကိုကျမတို့ပြင်ဆင်ပေးပြီးသားဖြစ်တယ်။ जो လူတွေကဟာလောကကြီးမှာငါတို့ကအသက်ရှင်တာပုံသက်တွေဖြစ်ရမယ်ဆိုတော့ငါတို့ကခက်ခက်ခဲခဲနဲ့လှုပ်ဆောင်ရမှလားငါတို့ကပင်ပင်ပန်းပန်းနဲ့လှုပ်ဆောင်ရမှလားအဲ့လိုထင်ကြတယ်မဟုတ်ပါဘူးကျမတို့ကိုဘုရားခင်ပြောတယ်ငါဝန်ငါပို့တယ်ငါတပိုးကထမ်းလူတွေလို့ပြောထားတယ်အဲ့တော့ပြောရမယ်ဆိုဘုရားသခင်ကညာမရှိတယ်အကြီးကြီးကအဲ့ဒီ principle ကိုသိဖို့လိုတယ်ကျမတို့ဒီဘုရားရဲ့ညာမအကိုမသိရင်ခတ်နေအောင်မှာပဲဗာနဲ့တူလေးဆိုတော့ ဥပမာဆိုပါစို့နော်အရင်ခစ်တုန်းကဘိန်းဆိုတဲ့ဟာမပေါ်သေးဘိန်းဆိုတော့ wheels ပေါ့နော်ဒီဘိန်းနေမပေါ်သေးတဲ့ခါပစ္စည်းတွေရွှေ့လူတွေကအရင်တွန်းပြီးတော့ရွှေ့ရတယ်အရင်ပင်မှန်းကြတယ်ဒါမဲ့ဒီစနစ်တစ်ခုပေါ်လာတဲ့ဘိန်းဆိုတဲ့စနစ်ပေါ်လာတဲ့ခါပစ္စည်းအလေးကြီးတွေဘလောက်ပဲလေးလေးအဲ့ဒီအောက်မှာဘိန်းလုံးခံလိုက်တဲ့ခါမှာလွယ်လင့်တကူနဲ့ရွှေ့လို့ရတယ်အဲ့ဒီယေရှုကကျမတို့ကိုပင်မှန်းဆင်းရဲပြီးတော့သူ့ရဲ့အလို့ကိုစောင့်ခိုင်းတာမဟုတ်ပါ우ကျမတို့ ये အထဲမှာရှိတဲ့ဒူဘဘူးလဲဆိုတာကိုသိပြီးကျမတို့ကိုဖယားတခင်ဘာပေးထားလဲဆိုတာသိပြီးဘဝမှာဖယားရဲ့အလိုကိုစောင့်စေခြင်းတာဖြစ်ပါတယ်။အာမင်အချို့လူတွေဖယားရဲ့အလိုစောင့်အရန်ခတ်နေတယ်။ဖယားအချို့လူတွေဖယားရဲ့အလိုစောင့်တာဟာဒီလောကလုံးရဲ့ဝင်နေကိုပုံမှန်ထမ်းထားရပြီးတော့နော်ပင်မဆင်းရဲဆိုတာနေလုံးဆောင်နေရတယ်လူ့ ထည့်နေတယ်မဟုတ်ပါဘုရားရဲ့အလိုကိုစောင့်နေတယ်ဘုရားကဘာလုပ်လဲဆိုတာသိမယ်ဆိုရင်ဘုရားသခင်ကသင်ကိုဘာပေးထားလဲဆိုတာကိုသိမယ်ဆိုရင်သင်ရုပ်ဆောင်မှုတွေမှာလွယ်ကူနေမယ်အာမင်အဲ့တော့ working hard ပဲမဟုတ်ပါနဲ့ working smart လုပ်ပါနဲ့เนาะဒီခိကြည့်ကပြောတယ်ဟုတ်လားချိုးစားပြီးလုပ်တာတော့ကောင်းတယ်ဒါပေမဲ့လေ smart မဖြစ်ရင်တော့မကောင်းအဲ့တော့ smart ဖြစ်ဖို့ဝိညာဉ်ရမှလည်း smart ဖြစ်ဖို့ရန်တော့လိုအပ်တယ် အမေအဲ့တော့ကျမတို့ရဲ့အထဲမှာရှိနေတဲ့တို့ဘယ်သူလဲကျမတို့ကဘယ်သူလဲကျမတို့ကိုဘာဒီဖယားသခင်ပေးထားတယ်လေအဲ့တော့ဖယားကကျမတို့ကိုလောကကြီးထဲမှာဖြန်စင်းတဲ့အခါမှာဒိုမင်းနီယံဆိုတဲ့အုပ်စိုးခြင်းအခွင့်အာဏာကိုပေးထားတာဖြစ်တယ်အော်ကျမတို့မမြင်ရတဲ့လေးဆိုရင်ကပောက်တန်ခန်းကြီးတက်ငွေ26မှာတပန်းဖယားသခင်ကငါတို့ပုံတရံနဲ့အညီတဒဒန်တဲ့လူကိုဖြန်စင်းကြဆိုသူဒီပင်လဲငါတို့ကိုလကောင်မိုးကောင်းကြီး ng တ်တို့ကိုလကောင်တားရင်တို့ကိုလကောင်မြေတပြင်လုံး တဲ့ကွာမြေပေါ်မှာတော်တော်တက်တော့သတိဆံအပေါင်းတို့ကိုလည်းကောင်းအုတ်ဆိုးစေဟုအမိန့်ရှိဒီမှာပါမြတ်လေဖခင်ကလူကိုသူ့ရဲ့ပုံတံတော်နဲ့အညီဖန်ဆင်းထားပြီးမြေကြီးမှာအုတ်ဆိုးခိုင်းတယ် hallelujah ကျမတို့ဒီလူတွေလေမြေကြီးကိုအုတ်ဆိုးဖို့ရန်အတွက်ဖန်ဆင်းခြင်းခံရသောသူတွေဖခင်သည်ပုံတံတော်အညီဖန်ဆင်းခြင်းခံရသောသူတွေဖြစ်တယ် hallelujah ပြောပါဦးကိုယ့်ကိုလက်တင်ပြီးတော့ပြောပါငါကတာမန်မဟုတ်ဘူးငါဖခင်ရဲ့ပုံတံတော် နဲ့အညီဖန်ဆင်းခြင်းခံရတယ်။အာမင်။အဲ့ဒီသင်ဒီအုတ်ဆိုးနိုင်တဲ့တဘာဝရှိတယ်။သင်ရဲ့အထဲထဲမှာ။ဒါပေမဲ့တစ်ဖက်မှာလဲနားလေစီခြင်းတယ်။ကျမတို့မှာရန်သူရှိတယ်။ရန်သူကမာနတ်ဒီဟူသောစာတန်မာနတ်ဖြစ်တယ်။သူကဖယားသခင်ဖန်ဆင်းတဲ့အခါမှာဖယားရဲ့ရှေ့မှောက်မှာတန့်ရှင်းတဲ့ကောင်းကင်တမန်ဖြစ်ဖန်ဆင်းခြင်းခံရတယ်။ဒါပေမဲ့သူရဲ့အထဲမှာမာနဝင်လာပြီ။ဖယားသခင်ကိုပြန်လဲပုံကံမို့ရန်တို့ဖြစ်လာတယ်။အဲ့တော့သူဒီကောင်းကင်ကနေနှင်ချခြင်းခံရတယ်။ အကျဉ်းစားလိုပါမှာဂျီကြီးရဲ့အခါမှာကိုလိုသေးနော်ဩဝါရဆာမှာကျွန်တော်တို့ဂျီကြီးရဲ့အခါမှာစိတ်ဝင်စားစရာကောင်းတယ်ခန်းကြီးတက်အငယ်16ကိုကြည်မိဆိုရင်အဲ့ဒီမှာ네ပဲ၄ခုအကြောင်းကိုမြင်တွေ့ရတယ်အဲ့ဒါ네ပဲ၄ခုကျွန်မလည်းအထုဖက်ကြည့်အောင်အကြောင်းမူကထိုသားတော်သည်ကောင်းငင်ဖို့မြည်ကြီးဖို့မှားရှိသည်မညသောယူပအရာအယူပအရာရာဇပလင်ဖြစ်စေအစိုးရခြင်းတကူဖြစ်စေအထွတ်အမြတ်ဖြစ်စေအာနာဇက်ဖြစ်စေခတ်သိမ်းသောအရာတို့ကိုဖြန်ဆင်းတော်မူ၏ ထိုးသခင်အပြစ်၎င်းထိုးသခင်အဖို့အလုငါ၎င်းခတ်သိန်းသောအရာတို့သည်ဖြန်းစင်းလျက်ဖြစ်ကြ၏အာမင်အဲ့တော့ဒီမှာကျမတို့ဘာမှမမြင်ရတဲ့လေးဆိုရင်ကျမတို့လူသားကိုဖခင်ကဖြန်းစင်းတဲ့အခါမှာဝိညာဉ်အသက်နဲ့ဖြန်းစင်းထားတယ်အဲ့တော့ကျမတို့ဒီဖခင်ကဖြန်းစင်းတဲ့အခါမှာခန္ဓာဆိုတဲ့မြေကနေလာတဲ့ဖခင်ကအာရန်ကိုဖြန်းစင်းတဲ့အခါမြေကနေ လူရဲ့ပုံတရံကိုဖော်တယ်။ပြီးတဲ့အခါမှာသူ့ရဲ့အသက်ဖြစ်တဲ့ရူဝါဆိုတဲ့သူ့ရဲ့အသက်လေးကိုမှုတ်သွင်းခဲ့တယ်။လူကအဲ့ဒီအခါမှာနော်အာသူလူကအသက်ရှင်လာတယ်။ဖခင်ရဲ့အသက်နဲ့မျိုးကြီးဆိုတဲ့ခန္ဓာကိုယ်နဲ့အသက်ရှင်လာတယ်။လူဒီဖခင်ရဲ့လူဖခင်ကသင်ဖန်ဆင်းထားတဲ့လူဒီနာဝင့်ညင်လူဖြစ်တယ်။ဟာလေလုယာ။နာဝင့်ညင်လူဖြစ်တဲ့အတွက်နာဝင့်ညင်네베ရီမှာ ဩဆိုးကျင့်အခွင့်အာဏာကိုလေလူကိုပေးထားတယ်လူဒီမြေကြီးမှာနေတဲ့အခါမှာဖရာသခင်အားဖြင့်ဩဆိုးကျင့်အခွင့်အာဏာကိုရတယ်သူဒီဒီကျန်းစာအရဆိုရင်ယူပအယအာယူပအယယူပအယဆိုတာမြင်ရတဲ့အရာအာယူပအယဆိုတာမမြင်ရတဲ့အရာအဲ့ဒီနေပင်နှစ်ခုဇလုံးမှာလဲဘာတွေရှိသလဲဆိုတော့ကျမတို့ကြီးကြီးတဲ့အခါရာဇပလင် အစိုးရခြင်းတကူဖြစ်စီအထွတ်မြတ်ဖြစ်စီအာနာဇက်ဖြစ်စီဆိုဲ့네ပေလေးခုအကြောင်းကိုကျွန်တော်တို့မြင်ရတယ်네ပေလေးခုပထမတခုကတော့ရာဇပလင်ရာဇပလင်ဆိုတာကတော့ thrones เนาะဘုရားသခင်ရဲ့ရာဇပလင်ပြီးတော့ဘုရားသခင်ထားတဲ့အသက်ကြီးသူတို့ရဲ့ရာဇပလင်ဆိုတာရှိတယ်เนาะအဲ့တော့ဘုရားသခင်ရဲ့ပလင်တော်ရှိတဲ့နေရာကိုဖော်ပြတာဒါတော့အမြင့်ဆုံး네ပေဖြစ်တယ်ပြောပါအောင်အမြင့်ဆုံး네ပေဝိညာဉ်ရာမ อเมนซงเนี่ยเปพี่รอบาเมียกันตะเลยดุริยะเนี่ยเปก็อโซยาจินตะโก้เด้เนาะอะหรออโซยาจินตะโก้ဆိုရင်เนี่ยเปก็ရောลော့ရှစ်ပေါ့เนาะဒိုမินิယံရှစ်အဲ့တော့ဒီဒီနေရာကလဲ နော်ဒါဒါသည်ဖျားသခင်အုပ်စိုးခြင်း네ပယ်ပဲဖြစ်တယ်နော်ပြီးတော့နောက်တစ်တတိယအဆင့်ကတော့အထွတ်အမြတ်ဖြစ်စီးနော်အဲ့တော့ဒီအုပ်စိုးခြင်း네ပယ်နောက်တစ်ခုကတော့အထွတ်အမြတ်အုပ်စိုးခြင်းနော်နောက်တစ်네ပယ်တစ်ခုကတော့အာနာဇတ်အာနာဇတ်ဆိုတာတော့ authority အဲ့တော့အထွတ်အမြတ်ကတော့ principality လို့ခေါ်တယ်အာနာဇတ်ကတော့ authority လို့ခေါ်တယ်အဲ့တော့အုပ်စိုးခြင်း네ပယ်လေးခုရှိတယ်ဆိုတော့ကျမတို့မြင်တွေ့ရတယ်ဒါဗာလေမြင်ရတဲ့နေရာဖြစ်ပါစေ မမြင်ရတဲ့နေရာဖြစ်ပါစေကောင်းငင်ဖြစ်စေမြည်ကြီးပုံဖြစ်စေဟုတ်လားအဲ့တော့သို့အာနာဇေ နေပေ၄ခုရှိပါတယ်ပထမတစ်ခုပြန်ပြောပါအောင်ပါလဲယာဇပလင်ဒုတိယတစ်ခုအစိုးရခြင်း the go တတိယတစ်ခုအထွတ်အမြတ်စတုတ္ထတစ်ခုကတော့အာနာဇက်အဲ့တော့ဒီနေပေ၄ခုမှာဘာဖြစ်လဲဆိုလို့ရှိရင်ထိုအရာတို့ကိုထိုတားတော်ဒီကောင်းငင်ပုံမြေကြီးပုံမှာရှိသမျှတော့ယူပရာအယူပရာအဲ့ဒီနေပေမှာရှိရှိသမျှအားလုံးကိုယေရှုသည်ဖန်ဆင်းနေ အာမင်ထိုတဲ့ခင်အားဖြင့်လကောင်ထိုတဲ့ခင်အဖို့လု nga လကောင်ခတ်သိန်းသောအရာတို့သည်ဖြစ်ကြ၏ယေရှုအားဖြင့်ယေရှုအဖို့အလု nga ထိ ओ, ုနေပေဒီအာ ओ, းလုံး nga ဘာဖြစ်လဲဖြစ်တယ်လို့ပြောတယ်အာမင်ခေပြန်သွားကြတယ်အဲ့တော့မာနက်ကကောင်းငင်ကနေချချင်းခံရတဲ့အခါမှာသူဒီကျမတို့ချမ်းသာတယ်မှာမြင်ရတဲ့အခါမှာအထွတ်မြတ်တို့နဲ့လကောင်အာနာဇက်တို့နဲ့လကောင်ကျွန်တော်တို့သည် ဆိုင်ပိုင်တိုက်လန်ရကြอีလို့ចန်းសាកຕົំលំថារហើយហូឡាក្រុមរុយំជីទူរីយាអੈសូអធុមញက်ទេអានា zet ဆိုរ៉ាក베နေပေလေခုណារងក្រុមរុပြောទេតេតេយ៉ា ਨੇ ဇរុថាနေပေဖြစ်တယ်អើរ៉ូយန်ទူទីនិនឆចិនខានရတဲ့ខា ማ យ៉ាសាប្លិន ਨੇ អសូយ៉ារតកូនេយ៉ា ማ រ៉ទゥទីនិនឆចិនខានရတာមោប៊ូអធុមញက် ਨੇ អានា zet ဆိုរ៉េနေပေ ማ ទゥရဲ့អ៊ូសូចិនទゥရဲ့នេយ៉ាយូថាចិនကိုក្រុមរុមៀនទ្វីយយារ៉ាဖြစ်တယ် အမ်ဟုတ်လားအဲ့တော့ကျမတို့ဒီဒါဘေးနေရာမှာလဲဆိုတော့ဒီမြင်ရတဲ့မျက်စိရဲ့ location နေရာကိုပြောတာမဟုတ်ဘူးဒါကအုတ်ဆိုးချင်းနေရာကိုကျမပြောချင်တာဖြစ်တယ်သဘောပေါက်မလားဝိညာဉ်ရမှာတို့ရဲ့အုတ်ဆိုးချင်း네ပဲဖြစ်တယ်ကောင်းကင်မာလားမြေကြီးမာလားကောင်းကင်နေရာမှာလည်းဖြစ်နိုင်တယ်မြေကြီးမှာလည်းဖြစ်နိုင်တယ်ကောင်းကင်ဆိုတော့ဖယားကင်ရှိရဲ့ကောင်းကင်မဟုတ်ဘူးဟုတ်လားအဲ့တော့ကျမတို့ဒုတိယကောင်းကင်သို့မဟုတ်เนาะကျမတို့ဒီမြင်ရတဲ့မြေကြီးပုံမှာတော့လကောက်အာယုပအရာယူပအရာနေရာအတိအသီးမှာဒီ ဆိုတတိယနဲ့သရုပ်ထားဖြစ်တဲ့အထုံမြတ်နဲ့အာနာဇက်ဆိုတော့နေပဲနှစ်ခွမှနတ်ဆိုး啊အုပ်ဆိုးတယ်ဆိုတာကျမတို့မြင်တွေ့ရတာဖြစ်တယ်။ Okay ဒါတော့မိ쇠တွေအတွက်အကြံပြင်းအဖြစ်ទីဖို့ရံအတွက်ကျမတို့ဒီဝိညာဉ်လူတွေဖြစ်တဲ့အတွက်ဒါတွေကိုទីဖို့ရံအတွက်လိုအပ်တယ်။ hallelujah Okay ကျမတို့ဝိညာဉ်လူဖြစ်တဲ့အတွက်ဘုရားကကျမတို့ကိုသူ့ရဲ့အလင်းလွှဲမှုခေါ်တယ်။ hallelujah ဘုရားကကျမတို့ကိုသူ့ရဲ့ဘုန်းထင်ရှားဖို့ရံအတွက်ခေါ်တယ်။အဲ့တော့ကျမတို့ကဘာဖြစ်လို့ခရစ်ယာန်တွေကပဲဘုရားရဲ့ဘုန်းကိုလင်းနိုင်တာလဲ။ဘာကြောင့်လဲဆိုတော့ကျမတို့ကပဲ ဝိညာဉ်ရေးစွန့်တာဖြစ်တဲ့အတွက်အာမင်ပြီးတော့ကျမတို့ကပဲဒီမာနရဲ့လုံရက်တွေကိုဖြိုဖျက်နိုင်တဲ့အတွက်ကြောင့်ကျမတို့ရဲ့စွန့်အာနေတော့မဟုတ်ယေရှုခရစ်တော်ဖခင်ရဲ့လုတ်ပေးခဲ့တဲ့အမှုများကြောင့်ဖြစ်တယ်ယေရှုကကားတိုင်းမှာအတိခံတဲ့အခါမှာသူဟာလုတ်ပေးခဲ့တဲ့အရာ၃ခုရှိပါတယ်ပထမတစ်ခုကတော့ကျမတို့ရဲ့အပြစ်များကိုစေကြောပေးခဲ့တယ် အမေကျမတို့ရဲ့အတိတ်ကလုပ်ခဲ့တဲ့အပြစ်တွေဘိုးဘေးတွေပြုခဲ့တဲ့အပြစ်တွေမကောင်းတဲ့အရာအားလုံးဖျားရတဲ့ဝီးစီတဲ့အရာအားလုံးကိုစေချိုးပေးပြီးကျမတို့ကိုသာရသက်ပေးခဲ့တယ်ဒါပထမတခု ဒုတိယအနေနဲ့ယေရှ त त ုလို့ပြီးခဲ့တဲ့အရာတော့ပြည့်ညက်တရားရဲ့ဗိဋ္ဌညေ ని အားလုံးကိုယေရှုကဖျက်ဆီးခဲ့တယ်။ဒီအရာကိုကျွန်တော်တို့ကမှမြင်ရတယ်လို့ဆိုကောလောသဲဩဝါဒစာအခန်းကြီး2အငယ်14မှာမြင်ရတယ်။ငါတို့နှစ်ဆန့်ကျင်ဘက်ဖြစ်သောဝိနည်းအထုံးအဖွဲနဲ့ဆက်ဆိုင်သောလက်မှတ်ကိုခြေ၍လဝါးကားတိုင်းမှာရိုက်ထားလျက်ငါတို့ဆက်ကြားသေးက patient တော့မှုပဲ။အဲလိုကြည့်ဝိနည်း အထုံးဖွဲနဲ့ဆက်ဆိုင်သောလက်မှတ်ကိုခြေတယ်ယေရှုကားတွေမှာအသေးခံခြင်းအဖြစ်ပြည့်ညက်တော်ဘူးစောင့်နိုင်မှာပဲဖြောင့်မတ်မယ်ဆိုတဲ့ဗြေညင်းကိုယေရှုကဖြတ်လိုက်တယ်အဲ့တော့ကျမတို့ဒီပြည့်ညက်တော်ဘူးစောင့်နိုင်လို့ဖြောင့်မတ်တာမဟုတ်တော့အဲ့ဒီဗြေညင်းဆိုတာမရှိတော့ is no longer valid ဆက်လက်ပြီးတော့သူကအလို့လို့လို့မရတော့ပြည့်ညက်တော်အဖြစ်စောင့်နိုင်လို့ဖြောင့်မတ်တယ်ဆိုတဲ့ဗြေညင်းသည်လောကကြီးမှာမရှိတော့ဘူးဖြစ်တယ် ငါလုံးမငါကောင်းတာခံစားရမှာငါကောင်းတာလို့ယင်ကောင်းတဲ့နေရောင်သိရင်သိရမယ်ဆိုတော့ဗိရိည္ဒီမရှိတော့ယေရှုကားနိုင်မှာအသေးခံခြင်းအဖြင့်ထိုဗိရိည္ဒီဖြတ်စီခြင်းခံလိုက်ရပြီဖြစ်တယ်အာမင်ယောမောဝါရစာခန်းကြီးတစ်ဆယ်အငယ်လေးမှာဒီလိုပြောတယ်ယုံကြည်သူအပေါင်းတို့ဒီဖြောင်းမက်ရသောရောက်မြေအကြောင်းပြည့်ညက်တရားဒီခရစ်တော်အဖြင့်စုံလင်ခြင်းရှိ၏အာမင်အဲ့တော့ကျမတို့ဒီဘာကြောင့်စုံလင်လဲဖြောင်းမက်ခြင်းက crypto option hallelujah ပါကြောင့်ဆုံးလင်းလဲ crypto option အဲ့တော့ကျမတို့ဒီသိုးပဉ္စတရားရဲ့ဖျောက် message brain ဉင်ကိုယေရှုကဖျက်ပီးလိုက်ပြီဆိုတော့သိရတယ်အဲ့တော့နံပါတ်၁ကအပစ်တေကိုလွတ်ပေးပြီးသာရတ်တက်ကိုပေးတယ်နံပါတ်၂ကကျမတို့ထန်ကနေပြီးတော့ပဉ္စတရားရဲ့ဗရိဉင်ကိုဖယ်ရှားပေးခဲ့ပြီတတရားယေရှုလုပ်ပေးခဲ့တဲ့အရာဒါဟာသေအရေးကြီးရဲ့ Hallelujah. Okay, အဲ့ဒါကတော့ကောလောသဲဩဝါဒစာခန်းကြီး29:15မှာမြည်ရတယ်။အထွတ်အမြတ်အားနာဇက်များကိုလူယူလျင်သင်ရှာစွာထုတ်ပြ၍လဝါကတ်တိုင်တော်အဖျင်အောင်ပွဲကိုခံတော်မူပြီ။ Hallelujah. နောက်တစ်ချိန်ပြန်ပြောခြင်းနဲ့အထွတ်အမြတ်အားနာဇက်များကိုလူယူလျင်သင်ရှာစွာထုတ်ပြ၍လဝါကတ်တိုင်တော်အဖျင်အောင်ပွဲကို canor movie ယေရှုရဲ့အသေးခံခြင်းအဖြစ်ယေရှုရဲ့ထားမြောက်ခြင်းအဖြစ်ကျမကခုနကပြောတဲ့네ပင်နှစ်ခုဟလားအထွတ်အမြတ်နဲ့အာနာဇက်ဆိုတဲ့네ပင်မှာရှိတဲ့အခွင့်အာဏာများကိုလူယူပြီးတော့천사ဆိုတာထုတ်ပြပြီဘာလို့ထုတ်ပြရတာလဲဒီနေ့ကျွန်ုပ်တို့ကဖြစ်တယ်ကျမတို့ကပြန်ပြီးတော့သူဟာအဲ့နံနေတယ်အောင်းဘွေးကို can တော်မူပြီ हालेलुया အဲရယေရှုသည်ထိုအထွတ်မြတ်အာနာဇက်ကတကိုးတွေအလုံးကိုချိုးဖြတ်ခဲ့ပြီဖြစ်တယ် हालेलुया हालेलुया ယေရှုခရစ်တော်သည်အထွတ်မြတ်အာနာဇက်တကိုးတွေချိုးဖြတ်ခဲ့ပြီဖြစ်တဲ့အတွက်ယံသူသည်အခုအချိန်မှာတကိုးရှိသေးလားမိ쇠မေးမယ်ဆိုရင်ကျွန်မပြောရဲတယ်သူဟာတကိုးမရှိတော့ဘူးဖြစ်တယ် ဂျန်သူဟာတကောရှိချင်းရောင်ဆောင်နေတာယေရှုသည်အောင်းမြင်မဲလို့ပြောခဲ့တာမဟုတ်ဘူးဒီကျမ်းစာသိရင်အောင်းပွဲကိုခံတော်မူပြီးအောင်းပွဲကဘေးချင်းမှာခံတာလေအောင်းမြင်ပြီးမှခံရတာဟုတ်လားအဲ့ဒီယေရှုသည်မာနက်ကိုအောင်းမြင်မဲမဟုတ်ဘူးမာနက်ကိုအောင်းမြင်ခဲ့ပြီးကားတိုင်းမမအသေးခံပြီးသုံးရမြောက်တဲ့နေ့မှာထားမြောက်တဲ့အခါမှာအထွတ်မြတ်အာနာဇက်များကိုလူယူပြီးတော့အောင်းပွဲကိုခံမိဖြစ်တယ် အာမင်အကျမရတ်တိပူလို့တယ်ကျမတို့ရဲ့တခင်ဟာကျမတို့ကိုအောင်မြင်ခြင်းကိုပေးခဲ့ပြီကျမတို့လူသားကအဲ့ဒီအခွင့်အာဏာကိုစာရရင်လက်သေးကိုအဲ့နံပြီးတော့ဆုံ숑ခဲ့ပြီမယ်ယေရှုကပြန်ပြီးတော့အဲ့ဒီအခွင့်အာဏာတွေကိုပြန်လေလူယူခဲ့ပြီဖြစ်တယ်ဟာလေလုယာယေရှုလက်ခုတ်တီးပြီးတော့ကြီးမွားရအာမင်ဟာလေလုယာโอเคအဲ့တော့နောက်တစ်ခွကျမဥပမာလေးတစ်ခုပေးပြီးတော့ ရှင်းပြချင်းတယ်တခါတော့ကတထည်ကြီးတယောက်ရှိတယ်။သူ့အရမ်းချမ်းသာတယ်သူရဲ့ကုမ္ပဏီကလည်းအရန်ကိုကြီးမားတဲ့ကုမ္ပဏီကြီးတစ်ခုတူပိုင်တယ်။သူ့မှာသားတယောက်ရှိတယ်။အဲ့ဒါသူ့သားကိုသူကသူ့ရဲ့အမွေတွေကိုပေးဖို့ရန်အတွက်ချိန်ရောက်လာတယ်။သူ့သားကိုသူ့ရဲ့အမွေအားလုံးကိုအနှင်းပြီးတော့ကုမ္ပဏီတစ်ခုလုံးကိုသူ့သားရဲ့လက်ထဲကိုအပ်နှံလိုက်တယ်။ဒါပေမဲ့အဲ့ဒီတဲ့သေးမှာသူ့မကြိုက်တဲ့လူတယောက်တွေ့ပြိုင်ဘက်တယောက်ရှိတယ်။ တချို့တော့မှသူကုမ္ပဏီမှာပဲအလုပ်လုပ်သွားတဲ့သူရဲ့အလို့တမားဖြစ်တယ်ဒါပေမဲ့သူအဲ့ဒီလူอ่ะတထေးကိုမကြိုက်တဲ့အတွက်ကြောင့်ကုမ္ပဏီရကနေအလုပ်ထွက်သွားပြီးသူကိုယ်ပိုင်ကုမ္ပဏီထောင်လ่ะဒီနေ့မှာတားကကုမ္ပဏီရဲ့နော်ဒီအမွေခံဖြတ်လာတယ်ဆိုတာကိုသိတဲ့အခါအဲ့ဒီပြိုင်ဘက်ကသူ့ရဲ့တားဆီကိုလာပြီးပြောတယ်ညီလေးမင်းอ่ะအခုဒီလဲဘဲမှာတိတ်မကြွန်းသေးဘူးခုမှဆက်ပြီးရစီးပွားရေးလုပ်တာအဲ့တော့မင်းငါစီမံတပည့်ခံမှာ မင်းပြည်နီလန့်နေရာအိုသွားပြီတိတ်အလုံးမဖြစ်တော့အဲ့တော့ငါစီမပြညာတဲ့ငါမင်း mentor လောက်ပြီးမယ်ငါမင်းလမ်းပြပြီးမယ်သင်ပေးပြီးမယ်အဲ့တော့မင်းရဲ့စီးပွားရေးအားလုံးငါလက်ထဲကိုအပ်လိုက်မင်းမရှုံးစီရအောင်ငါမင်းကိုအောင်မြင်အောင်လုပ်ပြီးမယ်ဆိုပြီးတော့အဲ့လူကလာပြီးတော့ပြောတယ်အဲ့ခါမှာမိမ်မဲတဲ့တာကလည်းမလိုလိုက်လေးဆိုရင်အဖေရဲ့အဥ္စာတွေနဲ့အဖေရဲ့ကုမ္ပဏီတစ်ခုလုံးကိုအဲ့လူရဲ့လက်ထဲကိုအပ်နှံလိုက်တယ်ဒီသတင်းကိုတစ်ထេះကပြန်ကြားတဲ့ခါ သူရဲ့ secretary ပေါ့သူရဲ့အတွင်းရေးမှူးကပြန်ပြိုးပြရတဲ့အခါမှာအယဉ်စိတ်မကောင်းဖြစ်တယ်ဟုတ်လားငါတက်တက်လုံးငါတဘဝလုံးရှာထားတဲ့စီးစိမ်ငါတဘဝလုံးမှာနော်ဖန်တီးပေးခဲ့တဲ့အခွင့်အရေးကိုငါကဒီလူရဲ့လက်ထက်ကိုအဲ့လိုက်တယ်ဟုတ်လားအဲ့ဒီခါမှာအတွင်းရေးမှူးပြောတယ်ဆရာဘလို့ပြန်လုံးမလဲနော်ကုမ္ပဏီကိုဘလို့ပြန်ပြီးတော့အဖက်ဆဲမလဲဥပရိယပြန်လဲပြီးတော့ရင်းဆိုင်မလား လို့ low cut มายินใส่มั้ยဆိုရတာပဲဒါပေမဲ့သတိဘက်ကနေစဉ်းစားကြည့်မြင်ဆိုရင်ဖြစ်နိုင်မှာဘာလို့လဲဆိုတော့ငါตาပါပါနေတယ်အမှုမှာအကယ်လို့တရားဆွဲမယ်ဆိုရင်အဲ့ဒီလူကိုအနှံလိုက်တာငါตาကိုไหร่ဖြစ်နေတဲ့အတွတ်တရားဆွဲရင်လေငါตาကပါနေဥုံမှာပဲအရုံမဖြစ်ဘာလို့မလဲဆိုရင်ငါပြန်ပြီးတော့အဲ့ဒီကုမ္ပဏီကိုဝေ့မယ်ဟာသတိဒီကုမ္ပဏီကိုပြန်ဝယ်မယ်ဆိုရင်အရန်အဖို့ခများမှာတော့ ตะตะလုံးมีสุรังลาแค่ได้องค์ศาส지เนี่ยปัญญาเนี่ยอย่าอ้างป่าทวาดอ่ะเปลี่ยนเวมสู้ยอ้ายใหญ่เปลี่ยนกวนมายะอะไรกิสาไม่ใช่งาเปลี่ยนเวเหมือนงายขွန်อาชิตะมั้ยงายจั่นชิณียะติมางาอกางซงเปลี่ยนเลยพี่รอพ้อขะไปเปลี่ยนเวเหมือนอันเนี่ยทุยมู่อ่ะไม่ได้เอาละหมิวเปลี่ยนเวပြီးทวายคอมมูนีโอบาเสร็จลงมาเลยဟုတ်တယ်လीเปลี่ยนเวပြီးတော့ လက်ထိပ်ပြန်ရနိုင်ဘာပြန်လုံးมาလဲမိတဲ့ခါငှရဲ့ตาကိုပြန်ပြီတော့ဥဆောင်ခိုင်းမယ်သူရေမူပက်လက်လန်တော့တယ် my เมရဲ့ตาကရန်သူရဲ့လက်ထိပ်ကိုအတ်ထားလာအခွင့်အာဏာရှိရှိတဲ့မြတ်အားလုံးအတ်လိုက်တာပြန်ပြီတော့အဖေကအဲ့ဒီအခွင့်အာဏာအားလုံးကိုပြန်ယူတယ်ယူပြီတဲ့ခါမှာလည်းဘာကိုပြန်လုံးသေးလဲဆိုအဲ့ဒီตาကိုပြန်ပြေးပို့ရန်တွေ့စဉ်းစားတယ်ဒီဖြစ်ပြက်လေးကတော့ဒါပုံမြင်လေးတစ်ခုပါ အဲမေးစီနာကြီးဒါကဖျားသခင်ကတကယ်လက်တွေလုတ်ပေးခဲ့တာဖြစ်တယ်။ကျမတို့အားလုံးဘန်စင်းတဲ့ခါသူ့ရဲ့အခွင့်အာဏာရှိသမျှလူသားကိုအနှံနေခဲ့တယ်။မြေကြီးပေါ်မှာအုပ်ဆိုးဖို့ရံတော့မြေကြီးပေါ်မှာမြေကြီးဒီလူသားရဲ့လက်သေးမှာဖျားကအနှံခံတယ်။ဒါပေမဲ့ကျမတို့ကမိုက်မဲစွာနဲ့သာရမဏိရဲ့လက်သေးကိုအနှံလိုက်တယ်။အဲ့ဒီအခွင့်အာဏာကြီးကြောင့်သူဟာအဆိုးရရတဲ့သူဖြစ်လာတယ် တို့ဖုရားအခွင့်အာနာပေးလိုက်တာမဟုတ်ဘူးเนาะလူသားကပေးလိုက်တာလူသားအတွက်ဖုရားရည်ရွယ်ထားတဲ့အခွင့်အာနာကိုလူသားကအဲ့ဒီမာနနဲ့လက်သေးကိုအနှံခဲတာဖုရားကိုအပြစ်မတင်မာနနဲ့ဘာလို့စာတယ်မာနကအခွင့်ရေးတွေရနေတာလဲဖုရားအဲ့တော့မဟုတ်ဘူးလူတွေကပဲသဘောတူပြီးတော့အထားခဲတာဖြစ်တယ်ဖုရားအထခဲတာမဟုတ်ဘူးလူဘက်ကအထတယ်ဆိုတာနားလေဖို့လိုအပ်တယ်အဲ့ဒီမှာယေရှုခရစ်တော်ဖုရားဒီ ကျမတို့ရဲ့အပြစ်များအတွက်ကားတိုင်းပေါ်မှာအติခံခဲ့တယ်။သုံးရမြောက်၄တွေမှာထားမြောက်တယ်။အထွတ်မြတ်နဲ့အာနာဇက်တွေတကိုးတွေကိုချိုးဖဲ့ပြီးတော့အဲ့ဒီတကိုးကိုယေရှုကသူ့ရဲ့ယူထားတာမဟုတ်ဘူး။အဲ့ဒီအခွင့်အာနာကိုယေရှုကသူ့ရဲ့ယူထားတာမဟုတ်ဘဲနဲ့ဘာလို့လဲလူသားတွေကိုပြန်ပြီးတော့အနှင်းခဲ့တယ်။ကျမတို့လူအနေနဲ့ကြည့်မယ်ဆိုဒါဟာအလမိုက်မဲတွေလုပ်ရဲလို့ထင်မိမယ်။ ဖျားရကကျမတို့ကိုအဲ့ဒလောက်ထိချစ်တယ်။အဲ့ဒလောက်ထိတန်ဖိုးထားတယ်။အဲ့ဒလောက်ထိယုံကြည်တယ်ဆိုတာကိုမိတ်ဆွေကိုမြင်စေချင်တယ်။ယေရှုရဲ့တည်ခြင်းကနေထမြောက်ခြင်းဟာတုပ်တော့ပဲမဟုတ်ပါဘူး။ဒီနေ့ကျမတို့အတွက်ဖြစ်တဲ့ကျမတို့ရဲ့အောင်မြင်ခြင်းကျမတို့ရဲ့အခွင့်အာဏာကိုပြန်လဲရရှိခြင်းဖြစ်တယ်။ဒါကြောင့်မလို့ကျမတို့ဒီယေရှုကိုဂျေစုတင်သနဲ့ဟာလေလုယာယေရှုခရစ်တို့လူစားဒီခံပြီးတော့အစေခံခြင်းကကျမတို့လူအလုံး နဲ့အတူတူသူဒီကျမတို့ရဲ့ကိုစားပြုတ်ဖြစ်တယ်ဆိုတာကိုပြတ်သားမှုရယ်စဉ်းစားကြည့်봐ယေရှုကကောင်းကင်အနေကောင်းကင်အနေဘာလို့မကယ်တင်တာလဲဘာလို့ဖခင်အဖြစ်မကယ်တင်မယ်နေလူဇာတိကိုခံပြီးတော့ကယ်တင်ရတာလေးဆိုတော့ကျမတို့လူသားအားလုံးကိုစားပြုတ်ဖို့ရံအတွက်ဖြစ်တယ် နာလေစီခြင်းနဲ့တေချာလေးနားထောင်ပါကျွန်မတိရဒီဥစားကမိတ်ဆွေအတွက်နော်ဒါနားလေဖို့ခိုက်ခဲတဲ့အရာဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ဝိညာဉ်တော်ဒီမိတ်ဆွေကိုပေါ်ပြမယ်သူရဲ့နှုတ်ကပတ်တော်အပြင်တဲ့ကိုပေါ်ပြမှာဖြစ်တယ်သူဒီလူဇာတိခန္ဓာလူသားရဲ့ကိုယ်စားပြုအနေနဲ့မတ်တရရဖွဲ့ရမိတ်ဆွေတိလားအရင်ဒီလူသားမျိုးနွယ်တစ်ခုလုံးကိုကိုယ်စားပြုနေသူဖြစ်တယ်သူရဲ့ကြစင်းခြင်းဒီလူသားမျိုးနွယ်တစ်ခုလုံးရဲ့ကြစင်းခြင်းပဲဖြစ်တယ် okay အဲ့တော့ adam ဒီအပြည့်ပြရတဲ့အတွက်ကြာစင်းခဲ့တယ်လူသားတွေဒီလေ adam ကဲတော့ခြားစနေဘာလို့လဲသူဟာ represent လုပ်တယ်လို့ဒီလိုပဲယေရှုခရစ်တော်ဒီဒုတိယ adam ဖြစ်တဲ့ အဘို့ဂျမရုမှာဗမာမြင်တယ်လေဆိုရင်ကောရိန္သုအိုရာသပ္တမဆောင်ခန်းကြီး25ငယ်45မှာမြင်ရတယ်။ကျမ်းစာလာဒီကရှင်ဥစွာတော့လူအရန်ဒီအသက်ရှင်သောတရားဖြစ်၏ဟုလာတယ်။ယခုတွင်နောက်ဆုံးဖြစ်သောအာရမူကအသက်ရှင်စေတတ်သောဝိညာဉ်ဖြစ်၏။အမေနောက်ဆုံးအာရန်ဆိုတာဘာတူလဲယေရှုကိုပြောတာဖြစ်တယ်။အမေအဲ့ဒီယေရှုသည်လူသားရဲ့ကိုယ်စားခမီးတော်ရဲ့ဇကာကိုနားထောင်ခဲ့တယ်။လူသားရဲ့ကိုယ်စား ကားနိုင်မမှာအသေးခံခဲ့တယ်။တဘောကဗားလေအပြစ်죄တွေကိုဆက်ပြီ။အဲ့ဒီလိုမျိုးယေရှုဆက်တဲ့အခါမှာယေရှုတယောက်တည်းထေတာမဟုတ်ဘူးကျမတို့အားလုံးဒီလေယေရှုနဲ့အတူထေတာဖြစ်တယ်။ဒါကြောင့်မလို့ပြောတယ်။ဘောလူကငါဒီကိုရိုင်းမရှင်ခရစ်တော်ဒီငါးနိုင်ရှင် ਨੇ ။ငါလဝါကတိုင်းမှာအသေးခံတဲ့ခရစ်တော်နဲ့အတူ ཡ ိုက်နေချင်းခံရပြီ။ဒီနေ့ယေရှုရဲ့အသေးခံခြင်းကကျမတို့အားလုံးဒီလေ ကိုဇာပြုတ်ကျမတို့ရဲ့ကိုဇာပြုတ်အနေနဲ့သူဒီအသိခန္ဓာဖြစ်တယ်ယေရှုသည်တဲချင်းကနေထမရောက်တဲ့ခါမှာလေလူသားတွေအားလုံးကိုကိုဇာပြုတ်အနေနဲ့ထမရောက်တာဖြစ်တယ်ကျမတို့ဘာမှမြင်ရတယ်ဆိုလို့ရှိရင်ဗျာရိတ်ကျန်းခန်းကြီးတက်ငေးငားမှာ သစ္စာဆောင်တတိကံဖြစ်တ e so mmm ော်မူထသောတေသောသူတို့တွင်တာဥဖြစ်တော်မူထသောလောကီရှင်ပရင်တို့၏အထုဖြစ်တော်မူသောယေရှုခရစ်အထံတော်က၎င်းဂျေဇုတော်နှင့်ငိမ့်သက်ချင်းသည်တင်းတို့၌ရှိပါစေသောငါတို့ကိုချစ်၍မိမိအသွေးနှင့်ငါတို့အပြစ်များကိုစေကျောတော်မူ၍အဲ့တော့ဒီပါပါမများလည်းသစ္စာဆောင်တတိကံဖြစ်တော်မူသောတေသောသူတို့တွင်တာဥဖြစ်တော်မူထသောယေရှုသည်တေသောသူတို့တွင်တာဥဖြစ်တယ် ပြန်သင်သေးသောသူတို့ရင်တာအုပ်ဖြစ်တယ်တဘောကပါလေယေရှုသေးတဲ့အခါကျမတို့အားလုံးဒီလေယေရှုနဲ့အတူသေးတယ်ယေရှုကတာအုပ်ယေရှုအားဖြင့်ယေရှုနဲ့အတူတူကျမတို့ဒီဖြစ်တယ်ဆိုတာကိုဒီကျမ်းစာဖော်ပြနေတယ်အဲ့ဒီအပြင်လောကီရှင်မြေတို့ဤအထုဖြစ်တော်မူသောအဲ့ဒီသေးခြင်းအားဖြင့်ယေရှုသည်ဘာဖြစ်လဲလောကီရှင်မြေအားလုံးရဲ့အထုဖြစ်တယ်ယေရှုသည်အိုလ်စိုးခြင်းအခွင့်အာဏာကို ยา यू เคเดเอริโลเบจิมารออาลอมนี่แลโทอုတ်ซูจินอขွင့်อานาကိုเปลี่ยนเลยပြီးရိုယေရှုခရစ်အားဖြင့်ပြန်လဲယာရှိခဲ့ပြီးဖြစ်တယ်အာမင်အဲ့ဒီယေရှုဒီတက်ရောက်တဲ့ထမြောက်တာမဟုတ်ကျမတို့ကသူနဲ့အတူတူထမြောက်တာထမြောက်ခြင်းအားဖြင့်အခွင့်အာနာ ထွအမြအာနာဇက်ဆိုတဲ့အခွင့်အာအလုံးကိုပြန်လဲရရှိခဲ့ပြီဖြစ်တယ်အဲ့ဒီဟောရှိအနာဂတိကြံအခ ഞ്ഞി ချောင်းအငေတင်းနှစ်မှာပြောတယ်ဒါဒီအလွန်လှပတဲ့ပရိုဖက်ပြုချက်ဖြစ်တယ်တမန်ဟောင်းမှာဒီရာနဲ့ပတ်သက်ပြီးရေးထားတယ်လာကြထရဖျတ်ထန်တော်တို့ပြန်လာကြကိုအောင်ကိုတို့ဒီကိုက်ဖြတ်တော်လေးပဂရိဖြစ်စေတော်မူဘင်းဗာလေတေးတော်လေးတေးချင်းမှာမရက်တန့်သွားဘူးထမြောက်စီမယ် ထန်းခတ်တော်လဲအနာကိုစီးတော်မူမီနှစ်ရက်လွန်ပြီးမှငါတို့ကိုအသက်ရှင်စေ၍သုံးရက်မြောက်သောနေ့၌ထားမြောက်စေတော်မူသည်။ဖြင့်အထံတော်၌ငါတို့သည်အသက်ရှင်ရကြလေပြီ။ဟောရှိပြောထားသည့်ယေရှုသည်အသက်ရှင်လေမည်။သခင်သည်အသက်ရှင်လေမည်လို့ပဲပြောတာမဟုတ်ဘူး။ယေရှုသည်ခြင်းကလူသား၏အာလုံးအတွက်လူသား၏အာလုံးနှင့်အတူတေခြင်းဖြစ်တယ်ဆိုတာကိုခိုင်းနိုင်တာဖြစ်တဲ့ တော့ဘောမလည်းမသိဘူးညီကိုမတို့ဒီမှာပြောတာသိချင်းတယ်နှစ်ရက်လွန်ပြီးမှငါတို့ကိုအသက်ရှင်စေ၍ငါတို့ကိုဆိုတာဘာတူလဲမိဆွေနဲ့ကျမကိုပြောတာဖြစ်တယ်သုံးရက်မြောက်တော့နေလိုက်ထမျောက်စေတော်မူသည်ဖြင့်အထံတော်၌ငါတို့သည်အသက်ရှင်ရ၏အဲရေရှုရဲ့အသိခန့်ခြင်းသည်ကျမတို့အာလုံးရဲ့အသိခန့်ခြင်းဖြစ်တယ်ကျမတို့ကိုကိုးစားပြုတယ်သူသည်နောက်ဆုံးအာရံလူသားမျိုးနဲ့တစ်ခုလုံးကို represent လောက်တော့သူ identify himself as men သူကတော့လူသားကဲ့သို့ဒါကြောင့်မို့လို့သူဒီမြေကြီးပေါ်မှာဆင်းကြလာခဲ့ရတာဖြစ်တယ် တခုတို့လူသားလို့ပြောဖို့သူမဆက်ချောက်ခဲ့သူကတော့သူကဖျားပါဘုံစည်းစိမ်နဲ့ကျွေးဝါးတဲ့ကောင်းကင်မှာနေတဲ့ဖျားပါဒါပေမဲ့သူကိုသူလူသားလို့အခေါ်ခံတာဘာဖြစ်လို့လဲဆိုလူသားမျိုးနွယ်ကတော့သူဒီမျိုးကြီးကိုလာဖို့လိုလို့ဖြစ်တယ်ဒုတိယအာရန်နောက်ဆုံးအာရန်အဖြစ်မျိုးကြီးမှလူသားမျိုးနဲ့ကိုစားအသိခံရမှဖြစ်တော့ကြလူသားမျိုးနဲ့ကိုစားအသိခံပြီးတော့ တဲ့ချင်းကိုသူကပဲຖາມຍောက်နိုင်တာဖြစ်တယ်. Halleluya. Amen. ໂຕທີ່ຖາມຍောက်ချင်းဟာຈັງ મારૂ ရဲ့ຖາມຍောက်ချင်းဖြစ်တယ်။ໂຕທີ່ပြင်ລະປີ້တော့ອຂွင့်ດເກົອານາ ડી ကိုເຕັ່ນຢູ່ချင်းဟာຈັງ મારૂ ໂຕເຕະဖြစ်တယ်။ဘာလို့ຈັງ મા ပြောနိုင်တယ်လေဆိုရင်ຢີຊુຖາມຍောက်ချင်းမှာ mate ခິດဝင်ອခန်းທີ28ອັງກິດ78မှာ บาဖြစ်လေဆိုတာပြောထားတယ်เยชูသည်အနီးပါသောချင်းနုံမူပြီးလျှင်ကောင်းကင်ပေါ်၌၎င်းမြေကြီးပေါ်၌၎င်းစင်ရင်ပိုင်သောအခွင့်တကူရှိသမျှတို့ကိုငါခံရပြီဟာလေလုယာเยชูသည်ဘာပြန်ရတယ်လေအခွင့်တကူရှိသမျှတို့ကိုငါခံရပြီဖခင်ဖြစ်ခံရတာကိုပြောတယ်မဟုတ်လူသားတစ်ယောက်အနေနဲ့အာမင် ဖျားဇာတိကိုစွန့်ပြီးတော့ယေရှုဒီလူဇာတိကိုခံခဲ့တယ်အဲ့ဒီလူဇာတိကိုခံခဲ့တော့ဒုအနေနဲ့လူဇာတိကိုခံပြီးတော့တေခြင်းကနေထားမြောက်တော်ဒုအနေနဲ့ကျမတို့ကဲ့သို့တော်လူတွေဟာလေလူးယာမိတ်ဆွေတည်လားမိတ်ဆွေများတေးလွန်တော်လဲရှင်မဲ့သူဖြစ်တယ်အာမင်အဲ့ဒီလူတွေဟာအခွင့်တကူကိုခံရပြီထုံခံရတော့အခွင့်တကူဟာတာမန်မဟုတ်ပါဘူးကောင်းငင်ဘုံ၌လက္ခဏာမြေကြီးဘုံ၌လက္ခဏာအာမင် เยชูดิโทအခွင့်တကူအာနာအားလုံးကိုပြန်ရပြီဖြစ်တယ်အဲမဲ့အဲ့ဒီအခွင့်တကူအာနာဒီသူ့တော့ပဲမဟုတ်အဲ့ဒီစကားကိုပြောပြီးတဲ့ခါယေရှုကဘာပြောလဲဆိုရင်သင်တို့တွား၍ လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလေခမီးရောသားရောတန့်ရှင်သောဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြတော့ငါသည်သင်တို့အပေးသမ ्या သောပြည့်ညတ်တော်တို့ကိုစောင့်ရှောက်စေခြင်းငှာသုံးမဩဝါရပေးကြတော့ငါသည်လည်းကက်ကဘာကုံတိတိုင်အောင်သင်တို့နှင့်အတူအစဉ်မပြတ်ရှိတည်ဟုတပည့်တော်တို့အားမိန့်တော်မူဟာလေလုယာယေရှုသည်သူခန့်ရတဲ့ခွင့်တော်ကိုအာနာကသူ့အတွက်ပဲမဟုတ်ဘူးလူတွေကိုသူပြောင်းပြီးတော့စေလွတ်တယ်အဲ့ဒီခွင့်တော်ကိုလူတွေကိုသေးဆောင်ပြီးတော့သွားပါ เยซูจีซุนไตအောင်ทัวပါငါရဲ့เอแว็งเกลีတရားကိုဟုတ်ပြပါหลุมโยดကားကိုငါတပည့်ဖြစ်เสียပါငါရဲ့นาม၌บัททิซันကိုเป้ပါอาเมนเยซูကตุ๋ยแอขွင့်တကูอาณาကိုจุมารို့เตยสร้างตัวไขเน่เมษวยยีเเด้มาลูเตียวนิดเด้เปลี่ยนปอลายงฆาวเม้ปอลาเด้ซุย ကောင်းပေါ်လာတာတကူလုံးပေါ်လာနေအတူတူပဲလေမကြခင်မှာကောင်းပေါ်ပြီးရင်တော့တကူလုံးထွက်လာရတော့မှာပဲမလားဒီလိုပဲယေရှုကကျမတို့ရဲ့ဦးကောင်းဖြစ်တယ်ကျမတို့ကသူ့ရဲ့ကိုခန္ဓာအသင်းတော်ဆိုရသူ့ရဲ့ကိုခန္ဓာဖြစ်တယ်ကောင်းကအခွင့်အာဏာရှိတယ်စိုးရဲ့ဒီကိုခန္ဓာကြီးလည်းပဲအခွင့်အာဏာရှိတယ် ဘာဘုရလေသူနဲ့ကျမတို့က <laughs> ိုသူကတလုံးတဝရဖြစ်စီပြီလို့ပြောထားတယ်။ဟာလေလုယာအဲ့ဒီအခွင့်တကူအာနာကိုကျမတို့ဒီယနေ့မှပြန်လေပြီးတော့ခံရပြီဆိုတာကိုတည်ပါအာနာနဲ့အေးဝဆုံရှုံခဲတဲ့အခွင့်တကူအာနာမျိုးကြီးပေါ်မှာဒီနေ့အထွတ်အမြတ်အာနာဇက်ဒီကိုရှုံခဲတဲ့အခွင့်အာနာယနေ့ပြန်လေပြီးတော့ရရှိပြီပြောပါဦးအခွင့်တကူအာနာဇက်တို့ကိုအောင်မြင်နိုင်တဲ့တကူငမရှိပြီအာမင် బడు อาဖြင့် ले တင်တော်လို့မဟုတ်ဘူးသင်စုတောင်း लाइन လုံးလုံးမဟုတ်ဘူးယေရှုခရစ်တော်အားဖြင့်ပြောပါဦးယေရှုခရစ်တော်အားဖြင့်အဲ့ဒါ撒旦ကအခုချိန်မှာအလုပ်လုပ်တယ်ဒါပေမဲ့မိ쇠သိပါ तू ဟာအခွင့်တကူအာနာရှိတော်ရေး तू မဟုတ်တော့ဘူးကျမတို့မှာရှိသွားပြီကျမတို့မှာရှိတာကိုတိပြီးတော့သင်ဟာထိုးလိန်ညာနေတဲ့လေစားတဲ့ညံသူကိုပြန်လေပြီတော့နေရာကနေဖေရှားมาဖြစ်တယ် အကျိုးယဉ်သူတွေကလေသူတို့နေရာလုံလုံနဲ့နေနေတာတကယ်တော့သူတို့နေရာမဟုတ်တော့ဘူးအခွင့်အာဏာကတင့်လက်ထဲမှာဖြစ်တယ်အဲဒီယေရှုကကျမတို့ကိုတို့ရဲ့အလင်းကိုလင်းပါလို့ပြောတဲ့အခါမှာတမန်လူတယောက်လိုညီကြီးမှလူတွေကကောင်းတာလေးတွေလုပ်ပြီးအဲ့လောက်ပဲမဟုတ်တင်းနေကျမတို့ဝိညာဉ်ရေးကနေပဲမှာအခွင့်တကူအာဏာရှိတော်သူဖြစ်တယ်ဆိုတာသိပြီးတော့မှောင်မိုက်တကူရဲ့လောက်ရက်တွေကိုဖယ်ရှားဖို့ရံအတွက်ဖြစ်တယ်ပြောပါဦးမှောင်မိုက်တကူရဲ့လောက်ရက်တွေကိုအခွင့်အာဏာနဲ့ဖယ်ရှားဖို့ရံအတွက်ဖြစ်တယ်ဘသူပေးခဲ့တဲ့အခွင့်အာဏာလေ ယေရှုခရစ်တော်ပေးခဲ့တဲ့အခွင့်အာဏာယေရှုခရစ်တော်သေခြင်းကနေထမြောက်တဲ့အခါမှာပေးခဲ့တဲ့အခွင့်အာဏာအဖြင့်အာမင်အတန်ယန်သူကြောက်ရမှာမဟုတ်ဘူးယန်သူကတင့်ကိုကြောက်ရမှာဘာလို့လဲတင့်အแทးမှာအလွန်ဒုက္ခပါတဲ့ယေရှုအသက်ရှင်နေတဲ့အတွက်ကြောင့်တကယ်ယေရှုနဲ့တလုံးတဝါးဖြစ်တယ်ဆိုရင်ဒါအခွင့်ဒုက္ခအာဏာရှိတော်သူဖြစ်တယ်အာမင်ဟာလလူယာအဲ့တော့ယေရှုကကျမတို့ကိုသူ့ရဲ့အခွင့်ဒုက္ခအာဏာနဲ့နှင်းလာသည် ကျမတို့လုပ်ချင်တာလို့ဘို့မဟုတ်ပါဘူး။ तू စေလှွတ်တဲ့မစ်ရှင်ရှိတယ်ဆိုတာမမေ့ပါနဲ့။ယေရှုကငါဒီခပ်သိမ်းသောအခွင့်အာဏာတွေကိုခံရပြီလို့ပြောပြီးတဲ့အခါမှာတပည့်တွေကိုစေလှွတ်ခြင်းအမှုကိုပြုတယ်။မင်းတို့ဈေးနဲ့နေကြတော့လို့မပြောဘူး။မင်းတို့မျိုးကြီးမှာကြိုက်တယ်လို့နေကြတော့လို့မပြောဘူး။ဖယားသခင်၏အမြဲတမ်းလူသားကိုအခွင့်အာဏာအပြည့်ရင်မစ်ရှင်လဲအတဲဆိုတာတိဖို့လို့တယ်။ဥပမာအေဒင်ဥယျာဉ်မှာ RNA အဝအခွင့်အာဏာအပီးတဲ့အခါမှာသူတို့ကမစ်ရှင်ရှိတယ်အရင်ဥယျာဉ်ကိုစောင့်ရှောက်ဖို့ရန်တော့မစ်ရှင်ရှိတယ်။မစ်ရှင်သူတို့မလုပ်တဲ့အခါအခွင့်အာဏာကိုလေရန်သူကိုသူတို့ပေးလိုက်မိတော့တယ်။သူတို့မစ်ရှင်သူတို့မလုပ်မစောင့်ရှောက်ဖဲနဲ့စာရန်လာတာကိုသူတို့ကဝင်ကွန့်ပြုတ်လိုက်တယ်။အဲ့ဒီအခါမှာသူတို့ရဲ့အခွင့်အာဏာပြန်ပြီးတော့ဆုံရှုံသွားတယ်။အဲ့ဒါတိပါကျမတို့ဒီကျမတို့ခံရတဲ့အခွင့်အာဏာကိုတန်မိုးထားဖို့လို့ရအခွင့်အာဏာရှိပြီးတော့ကျမတို့ဘာမှမလုပ်ဖဲနေလို့မရအောင် ကျမတို့ရဲ့မစ်ရှင်ကိုကျမတို့သုံးတီတောင်လုတ်ဖို့လိုအပ်တယ်။အာမင်။အဲ့တော့ကျမတို့ဘာလုပ်ရမလဲ။မစ်ရှင်ရှိတဲ့ဖြစ်တဲ့အတွက်ကြောင့်ဖီးယားတခင်းခိုင်းတဲ့ရအောင်လုတ်ဖို့ရတဲ့။အဲ့တော့ယေရှုဒီမိကြီးကိုလာတဲ့ခါမှာသူဒီဖီးယားတခင်းထံကနေအခွင့်အာဏာရှိတော်သူဖြစ်တယ်။ဟာလေလုယာ။အဲ့မေသူဒီခမီးတော် အလိုရှိတဲ့အရာပေါ်ပဲလုတ်တယ်ဆိုတာတွေ့ရတယ်။ကျွန်မ네သူဖတ်ကြည့်ရအောင်။ရှင်ဟန်ခရဝိခန်းကြီးချောင်းအငွေ36အကြောင်းမှုကငါဒီကိုအလိုတို့လိုက်ချင်းကကောင်းငယ်မှာစဉ်သက်သည်မဟုတ်ငါ့ကိုစေလွတ်တော်မူသောသူအလိုတို့လိုက်ချင်းကစဉ်သက်၏။အာမင်။ယေရှုသည်မြေကြီးမှာလာပြီးမူဆောင်လာသည်သူ့ရဲ့အလိုတိုင်းလုတ်ဖို့မဟုတ်ဘူး။ခမီးတော်ရဲ့အလိုတိုင်းလုတ်ဖို့ရန်အတွက်ဖြစ်တယ်။အာမင်။အဲ့တော့အခွင့်အာဏာနဲ့တွားခြင်းဆိုရာသည်ကိုလုတ်ချင်တာလုတ်ဖို့မဟုတ်တော့ ဖျားလှုပ်ခြင်းเนี่ยရအောင်လှုပ်ဖို့ဖြစ်သွားပြီအဲ့တော့ကျမတို့ကတိဖို့လို့တယ်ဒီနေ့ကျမတို့အသက်ရှင်တာဒီကိုလှုပ်ခြင်းတာလှုပ်ပြီးအသက်ရှင်မှုမဟုတ်အချို့လူတွေကိုဖြစ်ခြင်းတာညားနေတယ်ဘွာလှုပ်ခြင်းနေဒီရလှုပ်ခြင်းနေအဲ့ဒီအแทးမှာဖျားဘာလှုပ်စေခြင်းလဲဆိုတာမေးဖူးတလားဖျားဘာလှုပ်စေခြင်းတလဲဆိုတာကိုမေးဖို့လိုအပ်တယ်ဘာကြောင့်လဲဆိုတော့ကျမတို့မှာရထားတဲ့အခွင့်အာဏာကကျမတို့သုံးခြင်းတလို့သုံးဖို့မဟုတ်ဘူးကျမတို့တို့အတွက် တာဝန်ရှိတယ် responsibility ရှိတယ်အဲ့ဒီတာဝန်ကဖျားအလိုရှိတဲ့အရာကိုလုပ်ဖို့ရန်တော့ပဲယေရှုကတောင်ညီကြီးလာတဲ့အခါမှာသူ့ရဲ့ဘုံကိုသူမရှာဘူးခမီးတို့အလိုရှိတဲ့အလုပ်ကိုပဲသူလုပ်တယ်လို့ပြောတယ်ခမီးတို့သွားခိုင်းတဲ့နေရာကိုပဲသူသွားတယ်ခမီးတို့လွတ်ခိုင်းတဲ့ယောက်ပဲလုပ်တယ်နောက်ဆုံးမှကားတိုင်းတတ်တဲ့အခါမှာလဲသူသွားကျင်တာတော့မဟုတ်ပါဘူးဒါပေမဲ့ခမီးတို့အလိုရှိတဲ့အရာကိုအဆုံးထိတိုင်အောင်လုပ်ခဲ့တယ်ဒီသင်ဟာအခွင့်အာဏာရှိတာဒီ ဖခါရဲ့အလိုရှိတဲ့အရာကိုအဆုံးထိတိုင်အောင်လို့ဖို့ရန်တော့ဖြစ်တယ်။အာမင်။အဲ့ဒီနေ့မှာဖခရတဲ့မဘာလို့ခိုင်းတယ်လေ။မိစေသတိရစေခြင်းလေ။ဖခရလုတ်ခိုင်းတဲ့အရာတွေကိုစတင်ပြီးတော့လို့ရအောင်။အဲ့ဒါကိုတင်လို့တယ်ဆိုရင်သူ့ရဲ့အခွင့်အာဏာလေတင်နေပါမှာဖြစ်တဲ့အတွက်တင်လို့လေတမရမှာအောင်မြင်လိမ့်မယ်။ဟာလေလုယာ။အာမင်။တင်တယ်။ဘာသူရှိလဲဆိုတော့တင်သိပြီးတော့စတင်လှုပ်ဆောင်ပါ။တင်ကိုတင်ဘသူလဲဆိုတော့ပြီးပြီးတော့စတင်လှုပ်ဆောင်ပါ။ တော့ गो ပါတဲ့အရာတွေဖြစ်လာလိမ့်မယ်။အာမင်။ဒုတိယအနေနဲ့ရှိုးဟန်ခရစ်ဝင်ခန်းကြီးဆက်လေးအငယ်သစဲမှာငါသည်ခမီးတော်၌ရှိသည်ကိုလကောင်ခမီးတော်သည်ငါ၌ရှိသည်ကိုလကောင်မယုံသော်ငါဟောပြောသောစကားကိုကငါအလိုလျောက်ပြောသည်မဟုတ်ငါပြုသောအမှုကိုကငါ၌တည်နေတော်မူသောခမီးတော်သည်ပြုတော်မူ၏။အာမင်။အဲ့တော့ဒီမှာယေရှုကပြောတယ်ငါလှုပ်တဲ့အလောက်ကငါလှုပ်တာမဟုတ်ဘူးခမီးတော်လှုပ်တာ။ဟာလေလုယာ။အာမင်။အဲ့တော့ ကျမတို့မှာအခွင့်အာဏာရှိရဆိုရာဒီဘာလဲကျမတို့လှုပ်ချင်တာလှုပ်ဖို့မဟုတ်ဘူးခမီးတော့လှုပ်ချင်တာလှုပ်ဖို့ရန်တော့အာမင်အဲ့တော့ကျမတို့ဒီအခုချိန်မှလှုပ်ချင်တာရှိမှပါလှုပ်နိုင်တာရှိမှပါဒါပေမဲ့ကျမတို့လှုပ်နိုင်တဲ့အပေါ်မှာလည်းမဝါကြွားပါနဲ့ချိုးလူရငါလှုပ်တာတလားငါလှုပ်လိုက်တာလေငါရန်တော့ရမလားငါရန်မဲအခွင့်အာဏာရှိရငါကဒီနေ့ကျမပြောချင်တယ် มิสวေးโกลุ๊กชินดาลุ๊กพูเปียอขွင့်อาณาปี้ท่าดามะဟုတ်ป่าวตูลุ๊กชินดาโกลุ๊กพูยันดรออขွင့်อาณาปี้ท่าดาผิดတယ်ตูลุ๊กပါสิอาเมลุ๊กเตยอะยาริอะปูมาเยชูก็ดาจังมานามะจีเยชูก็ตูลุ๊กเตยโลเลตูมะเปียวหาริอาลุงกะคัมมีรอปิゅรอมูอีโลเปียวดาอาเมเออจิม่ารูดิบาเป้ลุ๊กโล ဖရားလှုပ်တာလို့ဝင်ခံမှုလို့တယ်။ဒီခါလေးမှာကျွန်တော်တို့တရားဟောတဲ့ခါမှာလူတွေကပြောတယ်တရားယေရှုတင်နေ။ကောင်းပါလေယေရှုတင်တာထိရတော့လက်ခံလိုက်ရတယ်။ဒါပေမဲ့ကျွန်မလှုပ်ပေးတာမဟုတ်တာတော့သိကြတယ်။ဖရားသခင်လှုပ်တာဖြစ်တယ်။ဒီ नो ဘက်တိုရီကျွန်မနားလေလုံလုံးမဟုတ်ဖရားသခင်ပေါ်ပြလို့ဖရားပြောခိုင်းတာဖြစ်တဲ့အတွက်မိ쇠ကောင်းကြီးရနေတာဖြစ်တယ်။အာမင်အဲ့တော့ကျွန်တော်တို့ဒီဘာပဲလှုပ်လို့ဘေးအစေကိုပဲခံခံငါလှုပ်တာငါလှုပ်တာဆိုတော့စိတ်နှလုံးကနေကင်းလွတ်ဖို့ရန်တော့လိုအပ်တယ် အခွင့်အာဏာဖျားပေးတာဒီသူလှုပ်ချင်တဲ့အမှုကိုသူပြုတ်ဖို့ရံအတွက်ဖြစ်တယ်ဖျားလှုပ်တာပြောပါဦးကျွန်မတို့ဝင်ခံမအောင်ဖျားလှုပ်တာအဲ့တော့ဖျားလှုပ်တာဖြစ်တဲ့အတွက်တင်မလှုပ်နိုင်မှလဲအားငယ်နေစရာမလိုဘူးအချို့ကအားငယ်နေတယ်ငါမလှုပ်နိုင်ဘူးဒီဟာငါမလှုပ်တတ်ဘူးဖြစ်လာမှာမဟုတ်ဘူးအားငယ်နေတယ်ပြုတ်ပြပြစေတင်လှုပ်တာမဟုတ်ဘူးဖျားလှုပ်တာဖြစ်တဲ့အတွက်ဖျားကအဆုံးထိတိုင်အောင်လှုပ်သွားမှာဖြစ်တယ် အမေဒါမှမဟုတ်အားငယ်စရာမလိုဘူးသင်မလုံးနိုင်ပေမဲ့လေဘုရားသခင်လုံ့လေးမယ်။ဥပမာကျမအတ္တတာမဆိုရင်ကျမလူတွေမအູ້ဆောင်တတ်ဘူး။အမှုတော်ဆောင်တဲ့ခါမှာငါကျမဒီလိုမျိုးတနေ့ဖြစ်လာမယ်လို့ကိုယ့်ကိုယ်ကိုလည်းမထင်ထားဘူးဖြစ်တယ်။ဒါပေမဲ့ဘုရားက तू လုံတာဖြစ်တဲ့အတွက်ဟာလေလုယာကျမတည်တယ်အခုနေရာမှာကျမမတက်ရက်နေတာဒီကျမဒီလိုနေရာမှာပြိုးဖို့မတက်တဲ့လူတယောက်ပါ။ဒါပေမဲ့ဘုရားလုံတာဖြစ်တဲ့အတွက်ကြောင့်ကျမလုံနိုင်လာတယ် ต uh nah uh> ื่นหลุดออกหมดพยาหลุดออกဖြစ်တယ်အတွက်ตื่นหลုံနိုင်လာလေးมั้ยကျွန်မเนี่ยดูဝင်เข้ามาโอ้พยาငါအထက်အားနေလို့သွားมาငါဘာမှကြောက်စရာမလိုဘူးฮาเลลูยาอาเมนไอ้ပြင်နောက်တစ်ခုရှင်ဟန်ခရစ်ဝင်ခန်းကြီးဆက်လေးအငယ်တစ်စိမာပဲခုနကတုန်းကကျွန်မတို့ဖတ်ခဲ့နေနေမှာပဲပြောတယ်ငါဟောပြောသေကားကငါအလိုလျောက်ငါဟောပြောဒီမဟုတ်အဲ့တော့ယေရှုဒီပြောတယ်ငါပြောတဲ့ရားတွေကငါပြောတာမဟုတ်ဘုရားသမီတော့ပြောတာ အာမင်အခွင့်အာဏာဖခင်ကကျမတို့ကိုပေးတာဒီကျမတို့ပြောချင်တာပြောဖို့မဟုတ်ဘူးအခွင့်အာဏာနဲ့လူတွေကိုအမိန့်ပေးဖို့ပြောတာမဟုတ်ဘူးအခွင့်အာဏာနဲ့ကိုပြောချင်တဲ့စကားတွေကိုပြောဖို့မဟုတ်ဘူးသူပြောချင်တဲ့စကားကိုပြောဖို့ရန်တော့ဖြစ်တယ် เยชัวအခွင့်အာဏာရှိပြီးတော့မြေကြီးကိုလာပေးမယ်။ तू ပြောကျင်တာ तू မပြော။ခမီးတော်ရဲ့အလိုတော်အောက်မှာဝင့်ခံပြီးတော့ပြောတယ်။အာမင်အဲကြောင့်မပြောရဲငါဟောပြောရတဲ့စကားတွေကငါအလိုလျောက်ဟောပြောတာမဟုတ်ဘူးတဲ့။အဲ့တော့ကျမတို့တွေလည်းဖျားပြောစီကျင်တဲ့နေရာတွေပဲပြောပါမယ်။နှုတ်ကပတ်လို့သင်ဟောပြောတဲ့ခါကိုပြောကျင်တာတွေပဲမပြောပါနဲ့။တခါလေးခြင်းချို့လို့တွေက emotion တွေလားကိုးခံစားချက်တွေထိုင်ပြောနေ။ကိုပြောကျင်တာတွေမပြောပါနဲ့။ဖျားပြောခိုင်းတာကိုပြောပါ။အာမင်အဲ့ဒီအပြင်ဒီနေ့ကျမတို့လူလူချင်းစကားပြောတဲ့ခါမှလည်း ကိုပြောကြနေတယ်ပဲမပြောပါနဲ့တခါလေးကျရင်လူတွေကိုဆူပလိုက်တယ်လူတွေဆဲပလိုက်တယ်လူတွေမကောင်းပြောတယ်အတင်းပြောတယ်ဒီအရာတွေအားလုံးဟာလေဖះပြောခိုင်းလို့လားဆိုတော့ကျမတို့စင်ချင်လို့လူတွေယေရှုလို့ဖြစ်ပါစေငါပြောတဲ့စကားတွေကငါပြောတာမဟုတ်ဘူးဖះပြောတာဒီလိုကျမတို့ရဲ့အသက်တာမှာပြေးပေးထားတဲ့အခွင့်အာဏာကိုရထားတယ်ဆိုတော့တိတယ်စိုးရိမ် ဘုရားသခင်ရဲ့အလိုတော်ကိုလည်းကျွန်တော်တို့ရှာဖွေဖို့ရန်တွေ့လို့အပ်တယ်။အာမင်ဘုရားသခင်ပါပပြောစေခြင်းလေဘုရားပြောခိုင်းတဲ့အရာတွေကိုပဲပြောရအောင် Show hand ခရုံးဝင်ခန်းကြီး၁၄အငယ်၉မှာ เยซูကဖိလိပ္ပုဤညကာလပတ်လို့ငါဒီတင်းတို့နဲ့အတူရှိပြီးမှတင်းဒီငါကိုမတိသေးသလိုငါကိုမြင်တော့တူဒီခမီးတော်ကိုမြင်တော့ဖြစ်ရင်ခမီးတော်ကိုကျွန်တို့တို့အပြပါဟုတင်းဒီအဘဲတို့ဆိုရတဲ့နေ။ဘာပြောလဲငါကိုကြည့်တဲ့အခါမှာငါကိုမမြင်နဲ့ဖခါကိုမြင်ပါလို့ယေရှုကပြောနေတာ။အဲ့တော့အခွင့်အနှံတင်ရလာတယ်ဆိုတာကတင်းကိုလူတွေမြင်မို့မဟုတ်တော့ဘူး။ဖခါကိုလူတွေမြင်ဖို့ရန်တော်ဖြစ်လာရမယ်။ဟာလေလုယာငါ့ကိုကြည့် ဖခင်ကိုမြင်တဲ့ဘဝရောက်လာပဲပြောပါဦးကျွန်မနဲ့အတူဝင်ခံပါအောင်ကျွန်တော်ကြည့်ဖခင်ကိုမြင်လာရမယ်အာမင်ယေရှုတည်မိကြီးကိုလာတဲ့အခါခမီးတော်ကိုပြသဖို့ရန်တွက်လာတယ်။ခမီးတော်ဒီချစ်ချင်းမြတ်တာဖခင်ဖြစ်ကြ။ခမီးတော်ဒီကြမ်းမာစေတဲ့ဖခင်ဖြစ်ကြ။ခမီးတော်ဒီလွတ်မြောက်စေတဲ့ဖခင်ဖြစ်ကြ။ဒီနေရာကိုပြသဖို့ရန်တွက်သူလာခဲ့ဒါကြောင့်မလို့သူဒီအနာရောဂါငြင်းချင်းလုတဲ့လူနာတွေကိုကြမ်းမာစေတဲ့မလွတ်မြောက်တဲ့နှဆွဆွဲတဲ့လူတွေကိုလွတ်မြောက်စေခဲ့တယ်။အဲ့ဒါပါလေ ကမိတော့ကိုလူတွေမြင်ဖို့ဖြစ်တယ်။တကယ် جما တို့ကလှုပ်ချင်တာမလှုပ်ချင်တာငົ້າလူတွေဘလို့မြင်မလဲဆိုတဲ့အရာနဲ့ပဲတွားဖို့မဟုတ်။ جما အခုချိန်မှာ جما တို့လူတွေဘလို့မြင်မလဲဆိုတာ جما မစဉ်းစားမိတာတတော်ကြာသွားပြီဖြစ်တယ်။မြင်ခြင်းလို့မြင်ပါစေ။အရေးကြီးတာ جما တို့ကြီးတဲ့အခါမှာဖခါကိုတွေးဖို့ရန်တော့ပိုအရေးကြီးတာဖြစ်တယ်။အာမင်။ جما တို့ကြီးရဲ့အခါမှာ جما တို့ဖခါရဲ့ဇကာကိုနားထောင်ပြီးတော့လှောက်ဆောင်နေတဲ့အသက်တာဖြစ်ဖို့ပိုအရေးကြီးတယ်။မိစေသင်လဲပဲ။ဒီသင်ရဲ့ โคโคโคเวจีရဲ့အသက်တာကနေဖယားကိုလူတွေကိုယ့်ရဲ့အသက်တာတွေကနေမြင်လာဖို့ရဲ့အတော့အသက်ရှင်ဖို့ဆုံးဖြတ်ချက်ချရအောင်လုတ်ချနာမလုတ်ချနာအချောပြောနေအနာရောကညင်းနေကျွန်တော်မလုတ်ချင်အောင်ကျွန်တော်နတ်စွန်းနေထောက်လာမလုတ်ချင်အောင်ကျွန်တော်မြေတားပြတာမလုတ်ချင်အောင်ဒါမှမဟုတ်မိ쇠တွေမလုတ်ချင်မင်းနဲ့ဖယားတစ်ခင်းကအဲ့ဒီလိုဖယားဖြစ်နေဖယားတစ်ခင်းအနာရောကညင်းနေဖယားဖြစ်တယ်ဖယားတစ်ခင်းကောင်းမြတ်တဲ့ဖယားဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျမတို့လူတွေလေ ဟုတ်ကူပြတာဖို့ရန်အတွက်ညီကြီးမှအသက်ရှင်နေတယ်ဆိုတော့တိပြီးတော့လုံဆောင်ဖို့ရန်လိုအပ်တယ်ပြောပါအောင်ကျွန်တော်ကြည့်တဲ့အခါဘုရားကိုမြင်ပါစေအာမင်ဟာလေလုယာအဲ့တော့ကျမတို့ဒီအခွင့်အာဏာရတာကိုယ့်အတွက်ကိုယ်အသက်ရှင်ဖို့အတွက်မဟုတ်ဘုရားဘုန်းထင်ရှားဖို့အတွက်ဖြစ်လာရမယ်ကျမတို့မှာမစ်ရှင်ရှိတယ်ဆိုတော့ မမိပါနဲ့ယေရှုခရစ်တော်ရဲ့အသေးခံခြင်းနဲ့ယေရှုခရစ်တော်ရဲ့နှမြောက်ခြင်းသည်ကျမတို့အားလုံးဖခင်ရဲ့အလိုတော်ကိုစောင့်နိုင်ဖို့ရန်အခွင့်အာဏာရှိလာပြီးဆိုတဲ့အရာကိုပြန်လဲပြီးတော့တည်စေဖို့ရန်ဖြစ်တဲ့ အမေအကျမလို့ယေရှုသည်သူ၏နှမြောက်ခြင်း၊သူ၏အထိတ်ခန့်ခြင်းအဖြစ်သာဝရသက်ကိုပေးတယ်ဟုတ်တယ်ကျမတို့ကိုပြည့်ညက်တရားရဲ့လက်အောက်ကနေလွတ်မြောက်စေတယ်ဒါသာမကသေးဘူးကျမတို့ကိုအခွင့်တကူအာနာဖခင်အတွက်အသက်ရှင်နိုင်ဖို့ရန်အတွက်ဖခင်ရဲ့ဘုန်းတော်ထင်ရှားဖို့ရန်အသက်ရှင်နိုင်ဖို့အလင်းအဖြစ်စားအဖြစ်တောင်းထိန်နိုင်တည်တဲ့မြို့အဖြစ်အသက်ရှင်နိုင်ဖို့ရန်အတွက်အခွင့်တကူတွေကိုပြန်ပေးခဲ့ပြီးဖြစ်တယ်ဒါကြောင့်မလို့ယေရှုကပြောတာ သွာပါတင်းတို့သွားတဲ့နေရာတိုင်းမှာငါတင်းတို့နဲ့အတူကက်ကဘာဂုံတိတိုင်အောင်ရှိမယ်လို့ယေရှုကပြောတာသူရဲ့အခွင့်တကူအာနာဒီတင်းနဲ့အတူတူအစင်မပြတ်ရှိနေမှာတင်းတို့တယောက်တည်းမဟုတ်ခိုင်းပါဘူးအာမင်တင်းအိမ်မှာနေပြီးတော့ TV ကြည့်ဖို့ဆိုဖာပေါ်မှာနေဖို့အတွက်အဲ့ဒီအခွင့်တကူအာနာကိုပေးတာမဟုတ်ပါဘူးတင်းတို့အခွင့်တကူအာနာပေးတာဒီမြေကြီးစွန်းတိုင်အောင်သူရဲ့ပုံသက်တိဖြစ်စေဖို့ရန်အတွက် तो ये တခြင်းကောင်းကိုဝင့်ငှဖို့ရန်တွက်ပေးထားတာဖြစ်တယ်။ हालेलुया आमेन အဲ့တော့ကျမတို့ဒီအသင်းတော်ဒီအေဖာဩရစာခန်းကြီး3အငယ်37မှာအဘဲကြောင့်နီးဟူမူကားငါတို့သခင်ယေရှုခရစ်ကိုအကြောင်းပြု၍ဒါဝဒအကြံတော်ရှိသည်နှင့်အညီကောင်းငင်အယက်တော်၌အထွတ်အမြတ်အာနာဇက်တော်သည်ဖရာသခင်ဤသူဆန်သောပိညာတ်တော်ကိုအသင်းတော်အားဖြင့်ယခုတည်ကြရမည်အကြောင်းသည် ဖုရားကသူ့ရဲ့အကြံစီကဘာလဲဆိုရင်ယေရှုအားဖြင့်အသင်းတော်အားဖြင့်အထွတ်အမြတ်အာနာဇက်တို့ကဖုရားရဲ့ထူးစံသောပညာတော်ကိုသိဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယ။ဖုရားသခင်ဒီဘလောက်ကြီးမြတ်တယ်လဲဆိုတာကိုမြေကြီးမှာသာမကအောင်အထွတ်အမြတ်အာနာဇက်တွေအားလုံးအုတ်ဆိုးခြင်းအခွင့်အားရာရှိတဲ့နေရာအားလုံးမောင်မိုက်တကူယဉ်သူတွေအားလုံးဒီ ဖះရဲ့တကူတော်သင်နဲ့ကျမအားဖြင့်မြင်ဖို့ရန်ဖះသခင်အလိုတော်ရှိရဲ့ကျမတို့ရွှန်းအားနေမဟုတ်ပါယေရှုအားဖြင့်ဟာလေလုယာကျမတို့ရဲ့အသက်တာသည်ယေရှုရဲ့တည်ငင်းကောင်းကိုသိဆောင်ခြင်းအားဖြင့်ကျမတို့အသက်တာသည်ယေရှုရဲ့ခွင့်အာဏာကိုသိဆောင်ခြင်းအားဖြင့်လောကကြီးတစ်ခုလုံးကဖះကိုတည်လာဖို့ရန်အတွဖြစ်တယ်အထွတ်မြတ်အာနာဇတ်တွေလောကကြီးတစ်ခုလုံးကဖះကို တည်လာဖို့ရန်တော့ဖြစ်တယ်။အာမင်။အဲ့တော့ကျွန်မတို့ဒီညီကြီးပေါ်မှာပဲဖခင်ဘုန်းထင်ရှားမှာမဟုတ်ပါဘူး။ကောင်းငယ်အမျက်အထွတ်အမြတ်အာနာဇက်တေကဖရာရဲ့ကြီးမြတ်ခြင်းကိုတည်စေဖို့ရန်တော့ဖြစ်တယ်။အာမင်။အဲ့တော့ဒီကိုယ့်ရဲ့အတ္တတာကိုစတင်ပြီးတော့ဖရာသခင်ရဲ့အထင်းမှဘသူလေဆိုတာတိပါ။စတင်ပြီးတော့ဖရာသခင်ရဲ့အထင်းမှသင်သည်ဘသူဖြစ်တယ်လဲဆိုတာတိပြီးတော့မတည့်ရက်ဖို့ဆုံးဖြစ်ပါဘူး။ အချို့ကရှက်နေသေးတယ်အချို့ကကြောက်နေသေးတယ်ကျမမေးချင်တယ်ယေရှုရဲ့တင့်ကိုအားလုံးပြီးခဲ့ပြီးပြီဖြစ်နေမှာတော့တင်ပါးတွေရှက်ကြောက်နေသေးတာလေယေရှုကတင့်ကိုမာနေရဲ့အခွင့်အကိုအာဏာတွေကိုချိုးဖျက်ခဲ့ပြီးဖြစ်တဲ့အတွက်တင်ပါးကိုကြောက်နေသေးတာလေတင်ကြောက်စရာမလိုတော့ဘူးဖြစ်တယ်။ယေရှုနဲ့အတူဘာမှမဆိုတတ်ဆွမ်းနိုင်တယ်ကျမတို့ဒီလွန်ခဲ့တဲ့ နော်24နှစ်လောက်ကမလေးရှားနိုင်ငံကိုကျွန်မရောက်လာခဲ့တယ်။မလေးရှားကိုရောက်တဲ့ချိန်မှာကျွန်မ26နှစ်ပဲရှိသေးတယ်။ယေရှုကိုကျွန်မ28နှစ်မှာကျွန်မရလာတယ်။ကျွန်မယေရှုကိုရလာတဲ့နေ့ကစားပြီးတော့ကျွန်မအထီးမှ widetilde ရရပါလေ။ငါတယောက်တည်းမဟုတ်တော့ဘူး။ငါငါရဲ့အထီးမှကြီးမြတ်တဲ့ဘုရားအသက်ရှင်နေတယ်ဆိုတော့ကျွန်မသိတယ်။ကျွန်မ27နှစ်မှာသင်အောင်ဆရာဆလာတော့တယ်။ဖခင်ထခင်ကျွန်မကိုခေါ်တယ်ဆိုတော့ခေါ်တဲ့နေ့ညဘက်မှာ suit down နေရင် တော့ညနေနဲ့အတန်လေးပဲကျမရတာပါကြီးကြီးမားမားဘာမှရခဲ့တာမဟုတ်ပါဘူးဒါပေမဲ့အဲ့ဒီအတန်လေးကိုကျမနာခံပြီးတော့ဖရာတော်လုပ်မယ်ဆိုပြီးတော့ကျမအသက်ရှင်ခဲ့တယ်ဖရာသခင်ထာဒီနေ့အဲ့ဒီရဲရင်မှုနဲ့အစာပြုတ်ခဲ့တဲ့လူကိုအသုံးပြုတ်တယ်ဒီနေ့မိဆွေသင်လဲပဲဖရာသခင်ထံကိုရဲရင်စွာနဲ့ခြင်ကပ်မယ်ကိုတော့ကျွန်တော်ကျမကိုတုံးမှာကျွန်တော်ကျမရဲ့အထေးမှကြီးမြတ်တဲ့ဖရာရှိနေတာကိုယုံကြည်တယ်ကျွန်တော်ကျမကိုတုံးမှာလို့မိဆွေဆက်ကပ်မယ်ဆိုရင် တန်ခိုးလေးကြီးမားစွာဘုရားခင်အထုံးပြူနိုင်တာဖြစ်တဲ့အာမင်ကျွန်မတို့တယောက်ကမှသေးငယ်တဲ့သူတွေမဟုတ်ပါဘူးကျွန်မတို့အားလုံးရဲ့အထီးမှာကြီးမြတ်တဲ့ဘုရားအသက်ရှင်နေတာဖြစ်တဲ့အတွက်အထွတ်မြတ်အားနာသက်ရဲ့အားလုံးရဲ့တကူတွေကိုချိုးဖိခဲ့တဲ့ဘုရားအသက်ရှင်နေတာဖြစ်တဲ့အတွက်ဒီနေ့ကျွန်မတို့ကြီးမားတဲ့အမှုတွေကိုပြုနိုင်နေသူတွေဖြစ်ပါတယ်ဟာလေလုယာ